โอเคမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဗာလေးပြောင်းမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မှာဟိုပေါ့ကျွန်တော်တို့ဒီကွန်ပျူတာနဲ့ပေါ့နော် PC နဲ့ matter တွေတီးကျင်တဲ့ border တွေတို့ကguitar plugin လေးနဲ့ effect plugin လေးပေါ့နော်အရင် file size တွေမများဘူးအရင် CPU မစားတဲ့ CPU load တွေမများတဲ့เนาะ plugin လေးတစ်ခုအကြောင်းကျွန်တော်ပြချင်တယ်အခုကျွန်တော်တီးထားတဲ့ဟို guitar tone လေးကိုကျွန်တော်တစ်ချက်ပြကြည့်မယ်နော်အဲ့လိုအဲ့ color လေးပေါ့နော်အဲ့ color လေးနဲ့အဲ့တုံးလေးကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့လေကျွန်တော်တစ်ချက်ပြကြည့်မယ် okay အဲ့တော့ကျွန်တော်ကယူတဲ့ plugin ကဘာလဲဆိုတော့ React 8ပါနော် React 8ဟိုအဲ့ကောင်အားလုံး file size ဆိုမှ900ကျော်လောက်ပဲရှိမယ်ဗျာ900ကျော်ဆို600 MB ပေါ့နော်600 MB လောက်ရှိမယ်နော် React 8ဆိုတဲ့အတိုင်းပဲကျိုးကဘယ်နှကြောင်းပါမလဲဆိုတော့1 2 3 4 5 6 8 8 strings ပါ8 string ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟိုဘယ်လိုရမလဲ materiality ရတာဘယ်လိုပြောမလဲ mic တယ်ဗျာနော်အဲ့တော့ okay အဲ့ဒါနဲ့ကြည့်မယ်ကျွန်တော်တို့ effect အနေနဲ့ကတော့ကျွန်တော်ကနော်100 MB ကျော်လောက်ပဲရှိတဲ့ effect လေးရှိတယ်နော်တခြားဒီထက်ကောင်းတဲ့ effect တွေရှိတယ်ဗျာ guitar effect တွေအများကြီးရှိတယ်ဒါပေမဲ့အဲ့ကောင်တွေကဟိုပေါ့နော်တချို့ CPU မနိုင်တာတို့တချို့အရင်file size တွေများတော့เนาะဥပမာကျွန်တော်တို့ဖုန်းနဲ့ down တာပဲဖြစ်ပါအဲ့လိုမျိုးเนาะ wifi မဟုတ်လို့ရှိရင်အရင်အကုန်ကြများတာပေါ့เนาะဖုန်းနဲ့ down ရတဲ့ဟာမျိုးတွေပါကြအဲ့လိုမျိုးကြဒီကောင်ဆိုရင်180ကျော်ရှိတယ်180ကျော် max ရှိတယ်ဗျာ180ကျော် max ရှိတော့200ပဲထားနှစ်ခုပေါင်းမှာ600 800 1 gig တောင်မပြည့်သေးဘူးเนาะအများကြီးပဲ color တွေပေါ့เนาะ guitar color တွေအများကြီးကျွန်တော်ကိုယ့်ဘက်နဲ့ကိုယ်တော်ဗျာပြန် click စရာမလိုဘူးเนาะဒီမှာတစ်ခုတယောက်စီမှာသူတို့ဒီ pack လေးတစ်ခုစီမှာအနည်းဆုံး40ရှိတယ်ဒီကောင်းရှိမှာဆိုရင်50နော်55အဲ့လိုမျိုးတွေရှိရဗျာအများကြီးပဲနော်အဲ့တော့ကျွန်တော်တို့နည်းနည်းလေးတီးကြည့်အောင် guitar အကြောင်းလေးကျွန်တော်နည်းနည်းပြောမယ်အရင်တော့ကျွန်တော် React guitar အကြောင်းလေးကျွန်တော်ပြောဘူးတယ်ဗျာနော် how to mute ပေါ့နော်ဘယ်လိုလုပ်မလဲဘာညာပေါ့အဲ့မှာ React guitar 8ဖြစ်တယ်အဲ့တော့ကျွန်တော်တို့တီးကြည့်မယ်ဆိုလို့ရှိရင်အဲ့ဒါတော့အကျမ်းပါဗျာခံမအကျမ်းလေးပေါ့ကျွန်တော်ရှောက်ကလစ်ကြည့်မယ်နော်တုံးစံတိုင်း matter တွေဖန်ဘာညာပေါ့နော် guitar ရဲ့အချိန်မှာမပြစ်မနေလောက်ရမယ်ဟာမပြစ်မနေအများဆုံးပါတဲ့ဟာဒါ guitar သမားတွေတော့သိပါတယ်နော် bridge mute ဖြစ်တယ်နောက်ဒီမှာ bridge mute ရှင် harmonic တွေလည်းလုပ်လို့ရမယ်နော် harmonic တွေနော် tapping တွေပင် slide တွေလည်းရမယ်ဗျာနော် slide တွေဒီထဲမှာကျွန်တော်တို့ပြန်ပြီးတော့ရွေးရမယ် slide down ဘာညာပေါ့နော်အစားရှိသဖြင့်ကျွန်တော်တို့ကနော်ဟို guitar နဲ့ဆိုင်တဲ့ technique တွေအများကြီးကျွန်တော်တို့ဒီမှာပြန်သုံးလို့ရတယ်ကျွန်တော်လောလောဆယ်ဒီမှာတော့ bridge mute လေးတစ်ခုပဲသုံးပြရမယ်နော် okayအဲ့လိုမျိုးရမယ်ဗျာနောက်ပြီးရင်ဒါဆိုကျွန်တော် guitar နော်guitar တွေအဲ့လို color တွေပေါ့နော် color တွေအများကြီးပဲကိုကြိုက်တဲ့ဟာကိုကျွန်တော် clean tone တွေလည်းရှိတယ်နော် clean tone တွေလည်းရှိမယ်ကိုကြိုက်တဲ့ခါတွေကိုဘန်ကိုရှာလို့ရတယ်ကိုဘန်နေကိုလည်းနော်ကိုဘန်နေကိုလည်းကျွန်တော်တို့ကိုဘန်နေကိုလည်းကျွန်တော်ဒီမှာ effect တွေဘာညာကိုဘန်ကိုတက်ချိန်လို့ရမှာပေါ့နော်ဒီမှာ amp ရှိမယ် storm effect တွေပေါ့နော် effect compressor overdrive equalizer နော် effect အစားရှိတဲ့ပြင်ကျွန်တော်တို့ဒီမှာဒီဘန်ဆိုချိန်လို့ရမယ်ဒီမှာ tuner လည်းပါသေးတယ်ပေါင်းလည်းပါတယ်ဂျူနာလည်းပါမီဒီနဲ့ဒီဂျင်နဲ့တီးလို့ရတာပေါ့နော်မီဒီကစ်တာတွေပဲရှိပါညာပေါ့ဒါမှမဟုတ်လည်းမီဒီတခုခုပါဗျာနော်အဲ့လိုမျိုးလေးကျွန်တော်တို့တီးလို့ရမှာပေါ့အဲ့ရှိမယ်ကျွန်တော် drum ထည့်ခြင်းလို့ရှိရင် drum လဲ file size နဲ့အဆင်ပြေတဲ့ဟာဒီကောင်ကျွန်တော်ရှိမှာဒီ laptop ထဲမှာမရှိဘူးလားမသိရှိရမလဲ
နော်ဒီမှာ empty power drum kit ရှိရယ်နော် empty power drum kit ရှိတယ်နော် empty power drum kit က free ရတယ်နော်အဲ့မှာသူကကျွန်တော်မတီးစရာမလိုဘူးသူကသူ groove တွေရှိတယ်ကျွန်တော်တခုခုကျွန်တော်ကောက်ယူလိုက်မယ်နော်ဒီဘက်ကသူကဒီဘက်က fail နော် base ကြီးကျွန်တော်ထပ်ထည့်လို့ရမယ်အစားချင်းကျွန်တော်လုပ်လို့ရမှာပေါ့တကယ်လို့မှကိုက guitar ကအဲ့လိုမျိုး note စီနဲ့မရေးချင်ဘူး chord တွေပဲဒါပေမဲ့ကျွန်တော်တီးချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာသူ့ပန်သူပေးရတဲ့ pattern တွေလည်းရှိတယ် pattern တွေကိုကျွန်တော်တို့တီးလို့ရမယ်နော် pattern တွေကျွန်တော်တို့တီးလို့ရမယ်ဥပမာကျွန်တော် C chord လေးကျွန်တော်တီးပြန်အဲ့မှာကျွန်တော်တို့ pattern တွေရှိမယ်ဒီဘက်မှာ click here to select pattern ဆိုတာနှိပ်လိုက်နော် picking လားနော် picking ဆိုရင်မှာ3 4 4 4အစရှိသေးပြီနော်ကျွန်တော်အများကြီးတော့မယူရွေးပြတော့နော်အဲ့မှာstrumming လုပ်မလားအစားရှိပြန်ရှိရတာ basic ရှိမှမှာ funk တွေ latin တွေ jazz တွေ latin pop oldies pop slow pop ဘာညာနော် rock rock and roll ဘာညာပေါ့ဗျာကိုယ့်ဘက်ကိုကျွန်တော်ဒါပေမဲ့သူ့ဟာတွေကနည်းနည်းတော့ဗျာကျွန်တော်အနေနဲ့ကတော့တိတ်တော့မဖြစ်ဘူးပေါ့နော်ကိုယ့်ဘက်ကို click ချင်လိုက် click ပါpicking လောက်လေးတွေပဲအဆင်ပြေတယ်ဗျာဒီမှာဟိုလိုကြီး rattan ကြီးတွေကတော့ကျွန်တော်မကြိုက်ဘူးโอเคအကောင်က studio mono ရှိရကိုယ့်ဘက်ကိုပြောင်းတကယ်လို့မှကျွန်တော်တို့ဒီကောင်လေးကိုနည်းနည်းလေး white ဖြစ်သွားခြင်းတယ်ဆိုလို့ရှိရင်export ထုတ်ပြီးတော့လည်းလုပ်ချင်လို့ပေါ့နော်မလုပ်ချင်တော့ studio shaper လေးရှိရ studio shaper လေးမှာဒီကောင်လေးသုံးရင်လည်းသုံးဒါမှမဟုတ်လို့ရှိရင် studio enhancer လေးရှိရကြိုက်တယ်လို့ကျွန်တော်တို့သုံးနည်းနည်းလေးပို့ပြီးတော့ white ဖြစ်သွားလိုက်နော်အဲဒါဆိုလို့ရှိရင်တော့ဒီကကောင်းတဲ့ color တွေဒီကကောင်းတဲ့ riff တွေ clip ပြီးတော့ကျွန်တော်တို့နော်ဒီ PC နဲ့ matter တွေစမ်းပြီးတော့ click ကြည့်လို့ရပါပြီဗျအားလုံးပဲ thank you ပါ